အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စတိုင်တူမင်းမြတ်သူရာရေးသားထားတဲ့ရွှေညံရှင်ဆွေဇာတ်လမ်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ငွေကြေးချမ်းသာကြွယ်ဝတဲ့တရုတ်မိသားစုတစုကနှစ်ကူးချိန်အတွက်ကြိုတင်ပြင်ဆင်မှုအလုပ်ရှုံနေကြလေရဲ့ထိုတရုတ်မိသားစုရဲ့အခြေခံမှာဦးတိတ်ခွန်ဆိုတဲ့တရုတ်တိုင်းဆေးဆရာကြီးဖြစ်လေတယ်။ဦးတိတ်ခွန်မှာစနီးနဲ့သမီးတယောက်သားတယောက်ရှိရဲ့ဦးတိတ်ခွန်ကမျိုးလေကောင်းရှိစေးတိုက်ကြီးကိုနေတိုင်းတွားရောက်ပြီးတော့ဝေဒနာတဲ့ရူကုသပေးလေးရှိတယ်။ဦးတိတ်ခွန်ရဲ့ဇနီးမှလည်းမျိုးလေစေးတိုက်ကြီးမှကိုညီပြီးတော့ကုသပေးတတ်တယ်။အခုဦးတိတ်ခွန်တို့မရှိချေနှစ်ကိုးချိန်ထွက်အင်းယူဦးစည်းဦးဆောင်ပြုပြီးတော့ပြင်ဆင်နေသူမှလူယုံတော်ကြီးဦးချိန်တီဖြစ်လေတယ်။ဦးချိန်တီကလူယုံတော်ဖြစ်အောင်မကဦးတိတ်ခွန်ရဲ့သားသမီးတွေကိုတရုတ်စာသင်ပေးရတဲ့ဆရာကြီးဖြစ်တယ်။ဦးချိန်တီကတေချာတင်းစီထားတဲ့ရုပ်ပုတ်ကားချက်တွေကိုလေရေးစာရံတွေကိုဖွင့်ပြီးတော့အိမ်နေရာမှာအလှဆင်နေရဲ့အဲ့လိုအလှဆင်မိရဲ့နောက်အလုပ်သမားလူငယ်တွေဘက်ကိုလှည့်ပြီးဒီလိုရုပ်ပုတ်ကားချက်တွေနဲ့အလှဆင်ခြင်းဟာအသက်ရှိခြင်းဥစ္စာစီးပွားတိုးတက်ခြင်းနဲ့ပြည့်စုံစေရလို့ငါတို့ရှေးဟောင်းတရုတ်တွေကယုံကြည်ကြတယ်ကွာနေရာမှာချိတ်ထားတဲ့ဂျိုးကြငတ်ပုံကိုကြည့်ပြီးဂျိုးကြအသက်ရှိခြင်းစံမှခြင်းကိုကုစားပြုတယ်ဟိုဘက်နောက်ကနေရာခန္ဓာမှာပန်းဖွင့်ရို့လဲကြည့်လိုက်စမ်းစီဘွားဥစ္စာတိုးတက်ခြင်းပျော်ရွှင်ခြင်းကိုကိုးစားပြုတဲ့ပန်းပဲထို့နောက်ဦးချိန်တရအိန္ဒိယမှာချိတ်ဆွဲထားတဲ့ပါကွာအင်းကိုသူကိုယ်တိုင်တရူတွေဖြုတ်ပြီးတော့အဝိနဲ့တန့်စင်နေတယ်ဦးချိန်တရကိုကြည့်ပြီးတော့တုံညာဆွဲခေါင်းလေးရဦးချိန်တရဒါရီကဘာလဲရင်တကိုးရှိလားမင်းရဲ့မိကုန်းဖြစ်ရမှာအတော်ခတ်တယ်ကွာပါကွာအင်းကိုငါတို့တရုတ်တွေကအလွန်အလေးနက်ထားတာဖူရှီလို့ခေါ်တဲ့ရှေးဟောင်းသူတော်စင်တယောက်ကတီထွင်ခဲ့တာကွာဒီပါကွာအင်းမှာတဘာဝအချင်းရာရှစ်ခုနဲ့ရှင်ရန်လို့ခေါ်တဲ့အဖိုးနဲ့အမအမတ်တစိပ်ပါတယ်ဒီအင်းကိုစောက်ထားခြင်းအဖြစ်စုံးတဲ့ကဝေရဲ့လှည့်စားမှုအောင်မြင်နိုင်တယ်စက်တိမင်္ဂလာနဲ့လည်းပြည့်စုံနိုင်တယ်ကွာဦးချိန်တရဆက်လက်ပြီးတော့အိမ်နေရမှာအနီရောင်ဆက်ကူပေါ်မှာရွှေရောင်နဲ့ရေးဆွဲထားတဲ့မြောက်ရုပ်လေးကိုကတ်ခိုင်းတယ်ထိုကဆက်စုတတ်တဲ့တုံညာဘာဖြစ်လို့ရွှေရောင်မြောက်ရုပ်လေးကိုလိုက်ကတ်နေရလဲမင်းအတော်ဆက်စုရဲ့ကောင်းလေးပဲငါတို့ရှေးဟောက်တယုတ်တွေကနှစ်တွေရောတတော်ဝါဆက်နှစ်ကောင်ရဲ့နာမည်နဲ့ကောက်အောင်မှဲ့ခေါ်လေးရှိရာဒီနှစ်ကတယုတ်မြောက်နေကွ။ဒါကြောင့်မြောက်ရုပ်လေးတွေကတ်နေတာ။မင်းဟာဆက်စုတတ်တဲ့စိတ်သက်ရှိရဲ့။ဆက်စုခြင်းဆိုတာအကျိုးရှိသောဆက်စုခြင်းနဲ့အကျိုးမရှိသောဆက်စုခြင်းဆိုတာရှိရဲ့။မင်းရဲ့ဆက်စုခြင်းကတော့အကျိုးရှိတဲ့ဆက်စုခြင်းတွေပါပဲကွ။ဘဝသူဒ္ဓနဲ့ပြည့်စုံအောင်လို့အမြဲရှောက်ပွေနေတဲ့သဘောပေါ့။ဒီလိုနဲ့နှစ်သက်ကူပွဲတော်ရံနဲ့နီးကပ်လာတဲ့အများသူတို့တဲ့အိမ်လုံးအလုံးနဲ့လက်ပြတ်တယ်ဆိုတာမရှိ။တုံညာမြို့ပေါ်ရှိတောက်တူမရအလုပ်တွေကိုလှဲ့လှယ်လုပ်ကမ်းပေးရတဲ့မိဘမဲ့ကလေးဖြစ်လေတယ်။ဦးချိန်တီကတရုတ်နှစ်တကူနေတွေမှာအလုပ်သမားတွေမလိုတော့တာကြောင့်တုံညာကိုခေါ်ပြီးတော့ခိုင်းစီရဖြစ်တယ်။အဲ့လိုခိုင်းစီရကြောင့်တုံညာကဦးချိန်တီတို့နေရနေစဉ်မနှညစာထမင်းစားတောက်ရတယ်။နှစ်တကူပွဲတော့အချိန်မှာအံပေါင်းတွေလည်းများစွာရမယ်လို့မျှော်မှန်းထားတယ်။တရုတ်အင်ကြီးရှိအမျိုးသမီးတွေကနှစ်တကူပွဲတော့ရနေတဲ့အခါပွဲတော်မှာစားတော့ဖို့ခောက်ဆဲကြော်ကြာစံကြော်အသားကင်အသားပေါင်းစားတဲ့ဟင်းမျိုးစုံကြော်လော်ချက်ပြော်ရင်အလုရှုပ်ကြလေတယ်။ထိုကတုံညာအိမ်နဲ့စီကိုခောက်ခါခါပြေးပြီးတော့လှူအပ်တာတွေဝဲပေးရတယ်။ဟဲ့ကောင်တုံညာမင်းအိမ်နေကြနေရောပြန်မနေနဲ့တင်းညာငါတို့အိမ်မှာပဲအိတ်တော်လို့နှစ်တကူကိုတရက်အလိုမှာတယုတ်ကြီးဦးချိန်တီကပြောတယ်။ထိုနေ့ညရောက်တဲ့အခါမှာဦးချိန်တီကတိမ်စီထားတဲ့ဖြောက်အိုးတွေကိုထုတ်ပြီးတော့နောက်တနေ့နှစ်တကူအခါတမြန်မှာဖောက်ဖို့ကြံစီထားတယ်။တုံညာဖြောက်အိုးတွေကြည့်ပြီမနှက်ပြန်ဆိုရင်ပျော်စရာကြီးပေါ့မတို့တရုတ်တွေကနှစ်တကူပွဲတော့စိုက်တစ်ဖွင့်ပွဲပျော်ပွဲရှင်ပွဲတွေမှာဖြောက်ဖောက်ပြီးတော့ကျင်းပလေးရှိရာခမရတို့တရုတ်တွေကအတော်ထူးဆန်းတွေလုပ်ကြတယ်ဘာလို့ဖြောက်အိုးတတိုင်းလိုက်ဖောက်ရလဲဖြောက်အိုးဖောက်တယ်ဆိုတာမကောင်းတဲ့နနာဘဝတရက်တစ်စီကိုမောင်းထုတ်တာကွာမတို့တရုတ်တွေကတရက်တစ်စီကိုဖြောက်အိုးနဲ့ဖောက်ပြီးတော့မောင်းထုတ်လို့ရတယ်လို့ယုံကြည်ကြတယ်တို့လိုမြန်မာရယ်လေဒီလိုအယူဆရှိပါတယ်။ဒါကြောင့်မျိုးရရလူတွေတရက်တစ်စီတွေမောင်းထုတ်ဖို့ဆိုပြီးတော့တန်ဖိုးတည်ရပေါ့။မင်းမဆိုမြမယဉ်ကျေးမှုနဲ့တရုတ်ယဉ်ကျေးမှုရှင်တွဲပြီးမြင်တတ်တာပဲ။နောက်တနေ့ရောက်တဲ့အခါမှာတခြားသောမျိုးတွေမှာနေထိုင်တဲ့ဦးတိတ်ခွန်ရဲ့အမျိုးတွေကဝှက်ကောင်းစားလာရဖို့ဆင်ပြီးတော့ကားတွေရထားလုံးတွေနဲ့တဖွဲဖွဲရောက်လာတယ်။ထို့ကဦးတိတ်ခွန်ရဲ့အင်းကြီးတစ်ခုတော့ဆွေမျိုးတွေနဲ့ပြေးနှံ့သွားလေ။ဆရာကြီးဦးတိတ်ခွန်ကသူ့ရဲ့ဆွေမျိုးတွေကိုအနီရောင်စာအိတ်လေးတွေဝေးပေးလေ။ဆွေမျိုးတွေကထိုစာအိတ်တွေရတဲ့အခါမှာဝမ်းတာအရာအော်ဟစ်ကြတယ်။တရုတ်ကြီးဦးချင်းတီကထိုမြင်ကွင်းကိုကြည့်ရဲ့တုံညာကိုကြည့်ပြီးအနီအောင်စာအိတ်လေးကိုယူလာပေးတယ်။အန်ပေါင်းလေးမင်းအတွက်တ
ตรงนี้วันตาอายาเนี่ยสายก็พูดจีไรจ้ะงูงาจะกูดูไรอ่ะวันตาไรดาบยางูงาจะจีมีอะไรมางูงาจะสวยจู่ๆตัวตลาดก็พูดลงมาไปมีเมียสายไอเทมอ่ะงูงาจะสีปลาหรออันอ่อนนี่จ้ะอุ้ยเชิงอยู่กับพี่อ่ะที่ดูไม่มีคำอ่ะสายไอเทมงูงาจะกันเนี่ยแต่เสียสังอาจะเล่าที่ปลาเลยลูกพี่หรอตรงนี้อันอ่อนตัวไป มันได้บาลาบยาที่เราดูเรื่องยาอยู่ที่เราไม่ได้เป็นสันนิพนธ์เนี่ยลุงฉันตาลูกบ่เนาะอุตัยกวนยาไม่รู้เลยก็มาลุงเอาเมียเนี่ยเที่ยวตายสิกันอยู่เพื่อนาระกว่าตัวยังวังเวียลุงก้าวนะถ้าจะสิได้จะดูเรื่องปีกันไหนนะบ่อุตัยกวนยาเนี่ยตะกูไปแล้วมาตัวยังเอวลายตัวอยู่อาศัยเต้าด้วยเช่นเป็นจุ้ยมวยเลยตรงนี้อุตัยกวนยาฉันตาใจว่ามูลุงอาจามีเลยอุตัยกันฉันตาใจว่าลุงปีสวะที่เราไม่ได้เลยอาศัยเต้าด้วยเช่นเป็นจุ้ยมวยไหนเนี่
ตัวเนี่ยเมื่อเช้าเนี่ยส่งงานตีบาร์เอกว่าถ้าหาไม่ป่วยเปล่าเลยไม่สบเลยจูเซนซานี่เอาอุทัยดีเอ๊ะปลุกตีอะไร เมื่อเงาปัญญาชีลูกพี่เกลี่ยงาหาปัญญาชีมูลูไม่ยินเลยมาพับเช่นนี้สว่าจูตีนี่อ่ะบอกเมื่อหามีบ้านไม่คลีบวานเนี่ยมีบ้านมาตุ้ดบ้านข้างจีนลูกเขยอ่ะนี่สิทำไมหน้าแม่โมด้วยมีตัวเรียกข้างสี่เต้าตัวไม่อยากลูกกันไปอ่ะเมื่อหาตุ้ดบ้านข้างกันนี่กันบวานเนี่ยนี่ป้อมยาสว่าเจนเลยเขยอ่ะทำไมอุทัยกวางเองยาวด้วยไม่บวานมาปัทมาส่งฉันตาเจ้าโมมีตัวยาย อุตัยกวางงูเจ้าต้องสวยยิ่งมุอุตัยกวางสวยมิวเรียฉันตาเจ้าโมเรียมีมีอ่ะไม่เอาขับพาติดกูยินดีนี่อะไรตัวเรนตาอย่างไอ้สายเดียวลูกพี่ตัวอะไรกว่าไม่บอกว่ามาจีเจมยิ่งมีเช่นฉันตาเจ้าว่าเจ้ยิ่งส่งเจ้าว่าเจ้าเนี่ยสาบอยู่มีตัวอะไรที่ข้ามาไม่บอกว่าเนี่ยตัวบอกว่าลงจีมาร์กว่าห้ามมือยูไม่ตัวมีเนี่ยตัวบอกว่าเลยอาจารย์ลูกพี่เด้ไม่เอ็มเจนนี่บาลายบอกว่าเลยแต่ไงตัวลูกขันสายอะไร ตัวรูปพับพิโลที่เราด่าฉันตาเจ้าว่าจะอะไรตัวรูปพับพิโลที่เราด่างูรูต้องสวยหน่อยอะไรงั้นเราพับพิโลที่เราด่าเสียเนี่ยอะไรงั้นบอกว่ามางูจะเจ้ากูร่างปั้นปั้นนานๆมันกันเขี้ยวอุตัยกวนเราสวยมิวตาวันจะอะไรอาลงงูจะอุตส่าห์เลยจิตจิตฉันตาจ้าเลยตาหาใช่บอกว่าเด็กแก่เจ้าละงั้นบอกว่าแก่จะมาสู้อะไรด่าซาตพิมไม่ยินเลยมาด้วยมิวมิวเลยพี่ปอนี่เองมั้งละ อุ้ยเฉยดีอ่ะปัญญาชีสว่าแม่มาแบบยาเจ้าเย็นเนี่ยมาพี่เนี่ยตลกมากมาเลยอ่ะพี่ปานายนะเมื่อเห็นข้าเจ้ากูงานน้าเลยบาร์เอ๋กว่าถ้าตัวยงลุงเอรีมาพี่ปอเร่สิ่งที่มันหอบูจีว่าฉันทำเป็นลุงเอรีมาที่ลูกดูมีพี่ปอได้ละเมื่อหามีแก่ปีอาพงเนี่ยลุงเอรีไหมไม่ว่าจะเช่าหรอตัวเราบ้าข้างกันบ่วันเนี่ยมาพงลุงเอรีอ่ะทำไมตัวยงนี่ตัวกูเชิงข้ามาไหมพงลุงเนี่ยมาหนูลุ่มเปียบีอ่ะเลี้ยงยาวละ มีอะไรอย่างที่นี่สาวยอมยืดตัวไปอะไรเชียร์เนี่ยไม่อยากเอาตัวอ่ะเอาทุยามะโจอะไรเชียร์เนี่ยอยากเอาตัวยามะเหรอโจก็มุ่ยกันเลยอ่ะมาลุ้นในปัวมาเป็นนี่กันยาระมาลุ้นในปัวมาเป็นนี่กันยาหรือว่าตัดตลอดมาลุ้นในมาเป็นนี่ยามาละกว่าเลี้ยงในหัวมาทอยาโรน่ะไม่มาทอยาหรือว่าทอยาอีทอลุยาบาร์ที่มาตรงเนี้ยไม่มีเมียมาถ้าโลกมาลู่เจ้าลู่มาพี่นั่นเนี่ยลู่สัวพามาไม่ใช่ ลูเรียกูยังในมาชีอ่ะได้พิจารากว่าลูฮากูอยู่ท่าเดิมไปพิจารไม่อยากกูรีบว่าอยู่ท้ายกูรีบไปพิมาไหมแต่ที่บอกอยู่ท้ายแต่ที่พิจารไหนกว่าถ้าหากูอยู่ท่าเดิมพิจารถ้าส่วนเองเจ้ากูรีบว่าไปอยู่มาเลยพี่แต่ที่บอกอยู่มาบอกชีวิตบอกกว่าถ้าส่วนเองแต่ที่พี่บอกลูเรียรีบไปแต่ที่พี่บอกอยู่ไรตรงไหนแต่ที่พี่ตัวมาไหมอุ้ยเช่นนี้เปล่าพี่ไหนมาไม่ละ จู่ๆมีวันหนึ่งเสียงนั่นบ้านนี่ลุยง่ายไปแต่ที่พี่เดือดร้อนนั่นเลยไม่ใช่ตัวเราพับพิโลแต่ที่พี่บุ๋มไม่อยู่แล้วเลยฮะเสียงเลยบอกว่าตัวเราแต่ที่พี่บุ๋มไม่อยู่แล้วด้วยแต่ที่ไม่พี่ด่าบอกว่าแต่ที่พี่บุ๋มอยู่แล้วตัวแต่ที่พี่มาตีช้าไปลุยอ่ะพับพิโลแต่ที่พี่บุ๋มไม่อยู่แล้วเลยอยู่ว่าจะสุราพี่จะเอาสุราไปแต่ที่ไม่พี่จะเอาลุยชิบามาแล้วเปล่าแต่ตัวเส้นเสียงนี่จะมาไหม เมื่ออยู่สักมาหนึ่งเอ๋กว่าพี่จะนานอยู่เวลามาดูลู่ไรลู่ไรอ่ะแต่ที่พี่จะนานไหมพี่จะเนื้อลูกเจ้าจ่าเลยไหมอุปมา
没拿来表演呢。深夜当那要写书啊，书。深夜当那要呢，第二个考试有啥子在写？那第二个考试啥不以为在写？考试啥子在写路啊？考试啥子有没？谁他妈批报没？考试啥不的？真是阿通没老妈妈不？真的深夜当第二个了，考试啥子呢？以为在写多？多安尼来，边边路路呀，路卡呀，每步我选了路，要奥数没？第六数上面深夜别看嘛。考试的透过外部不是样呢？考试怎多不要？考试的透过外部，人一些一啥嘞？大家撇清的谁呢？撇破以为啥呢？没读过。无情的表扬哦，从哪来的罗西维？陈大爷路人面来嘞，阿爹跟高来打路，吃住阿家没呀？走路怎话下罗呀嘞？听路边好个呀哦。阿爹跟外这边哦。我若对干么讲路，生意也办得瓜熟不要，台内路没也不瓜。跟苏拉老师是搞咋不的么啦？路刚刚路的路啊，刚刚烂麻烦的。而且是讲我奶奶，别别话那么看明白。跟苏拉路尾路他不他不要，不话用跟对呢。对不话干么讲个无熟不要，对待台内不要生意乱包肉麻不？你我是搞兄弟的拿套呀没？第六拿套个耶，没几包钱来的，退不话要二路赔我，打完有嘞。没老亚妈的苦也是的，我也是搞，想要今天拿汤姆喂。我今天就用这个，我今天啊陪老妈母打表阿毛布，做阿婆来洗的拿他嘞。他讲我今天是搞，你为么在拿汤没？得退票拿过你别吧。这个没有啊，两边也欧美边路亚啦。得退票这个老亚妈，民国人，民国人嘛是的，得用点酸菜油臭不要，得退不一样，就在用干亚没。明白吗？这把趁拿我这个路子来算，我表示靠来拿我身上。走，这个我这一票路没别，走也不话，对面土里面土不话别，对面阿妈那边不话的那家太散，这一片嘛高嘛，走，这一片啊，过你不话别。没没片没啊，路没路，我表明了，这一片不着，路上你两辆我表明，第二辆呀，不都没收路来呢，路也没路清路没路窄啊，路哪也当然没路大，我按二路没收。大家今天下午，我是靠李林来拿他，我开脑新闻的啥老婆做啥，明天你得提一片嘛地产。得提一片不转泥烂女婿，提泥烂女生的家来拿，得提一片嘛，明我表泥烂女地产来拿没水，得提一片没路，真得个提别的。就得提一片倒霉，得提一片倒霉。头那五千多啊，都要应个里问多少药？看那家了，都伢一了头，哪一里的龙背来的？周家的哪有八路亚嘛嘞？妹妹那片啥药？水那大当不多，水这里些嘛真没亏汤呀没？不要年年年岁是高，里等地多呢，等哪一地地有呀没？没嘛哪也没有，他叫哪有地呀？背来的。周家培养水多少药？把皮路年年年岁药，你是有啊嘛嘞？没有这样，我是搞没用的路呗。没得铁皮钱，爸妈说的搞没得呢。我表来谈，得老么子来呢？没有这么些呢，爸妈没看。今天看下，趁为龙的母事业，没有这些没听路，听路又看呢。本来又要么来路么没呢？没听有么事呢？对，你让大表，年岁是搞就收养没？搞嘛呗？俺们那片啥不要？俺们那说说，谁是一大表？年路又办没？第六年冬天，我穿的哦，少的干么得热了呗？那我等你嘛，学那打当工包，没那少少得多嘞。当工包子，哎呀，我对面太有面对呀嘞。学那打当工包是，学这里嘛太美，我穿的又看嘞，但年数不要，等哪一点点有嘞。哎，六月人特别是也看嘛，我穿的呀。没有把皮露，年数这个又看哪嘞？对啦，这个肉鸡巴穿哪不着？哎，鸡子话年没挂。四把枪打进，怕老老年死不了。年么把老家陪老妈妈熬面来哟。这把枪打进话不着，年我当差没好啦。这个年最高那路么好不呀？路人啊，年下一把也要么低一点呢。年我你阿弟打了呀，都么不着不？对吗？今年老妈妈在带路人嘛，古老么老古年当差不要，都得熬路路呀嘞。年我当不要，古不话高么不如你家么来耍，没有俺来对表妹妹。这个老婆妈年数了，龙一百，年有东表位，老干妈看看这样门的面，想熬油老爷的，得到娃儿爷妈，路啊对人心中得到娃皮的多，过他空阿姐，心路得到娃有啥嘛，熬难给啥呗。
ကျောင်းညောင်အုံးချခြင်းနဲ့ဘလို့နည်းနဲ့အုံးချမလဲနီးလန့်ပေးပါအောင်ဖုံးကြီးကျောင်းနောက်ကတဲလီမှာမင်းတယောက်တည်းနေမဲ့စားမင်းကနဲ့လာပြီးတော့ကုဘောင်လောင်ဖက်လုပ်ပါလားမင်းကိုညံရဲ့အစွမ်းအုံးချပုံလက်တွေ့တင်ပေးခြင်းလို့ထို့ခါတုံညာဖုံးကြီးကျောင်းအနောက်ကတဲအိလီမှာမနေတော့ပဲဦးချင်းတရားရင်ကိုပြောင်းလဲလာတယ်ဦးချင်းတရားတရုံမိသားစုရှိရာချန်ဝင်းအနောက်ဘက်ရှိအင်ငယ်လေးမှာတကူရဲနေထိုင်
ဟဲ့ကောင်မင်းငါလက်လိုက်ခဲ့ရမယ်မြို့တနေရာရောက်တဲ့အခါမှာဟိုမှာထော်အေးမြမွင်းငါဆိုင်တွေ့လာအဲ့ဆိုင်မှာမွင်းငါစားမယ်ထို့နောက်ဦးချိတ်တီနဲ့တုံညာမွင်းငါတပွဲစီမှာစားကြတယ်တုံညာမိမိရှိကိုမွင်းငါပကံရောက်တော့စပွဲခုံပေါ်မှာအတင်းချပေးတာတဲ့ငပြားရီပလင်းနဲ့ကငပြားရီအနေငယ်ထဲတယ်ပြီးတော့ရှောက်သီးစိတ်လေးကိုလည်းယူထည့်တယ်။ဦးချင်းတီကတော့မွင်ငါ့ကိုဇုံနဲ့မီဆန်းပြီးရင်တော့ငပြိုင်နဲ့ရှောက်သီးညှစ်ချင်မရှိ။စားတော့ပြီးရင်တော့မွင်ငါ့ဆိုင်ရနဲ့ထွက်ခဲကြတယ်။လမ်းရောက်တဲ့အခါမှာတုံညာကျိုးပုံညံအတုံးချဖို့တင်ပေးမယ်ဆိုဖလို့တင်ပါလေ။မင်းရောစစောတော့မွင်ငါ့ဆောက်ခေါ်သွားတာအကြောင်းမဲမဟုတ်ဘူး။လောကမှာအသေးအဖွဲကိစ္စလေးမှာညံကိုအတုံးပြုလို့ရတယ်ဆိုတာလက်တွေ့ပြကျင်လို့ပဲ။မွေးငါဆိုင်ရောက်တော့စပွဲဘုံမှာတင်လာတဲ့ငပြရဲ့ပလင်းနဲ့ရှောက်သီးစိတ်လေးတွေကိုမင်းတတိယလားတတိယပါတယ်ဗျကျိုးကိုတိုင်းတော့မှပကံနဲ့ငပြရဲ့ထည့်ပြီးတော့ရှောက်သီးညှစ်ထည့်ခဲ့တာမင်းရဲ့အပြုတ်အမူလက်တွေ့သုံးသပ်ပြရရင်တော့အလကားပေးထားတဲ့ငပြရဲ့နဲ့ရှောက်သီးစိတ်ကိုမွေးငါဆိုင်ထည့်ရမယ်ဆိုအသိစိတ်နဲ့ထည့်လိုက်တာဒီကတော့မင်းလုပ်တင်တာမွေးငါအရင်ဆုံးမြည်ကြည့်တင်တာအတော်ကြီးငန်နေတဲ့အတွက်ငပြရဲ့ထည့်စရာမလိုဘူးပြီးတော့မွေးငါမချမီဆန်ရှင်မင်းမရဟင်းရင်လည်းရှောက်တိညစ်ပြီးသားဒါကြောင့်အချင်းတက်ရှိပြီးသားညစ်စရာမလိုအဟုတ်ပဲဗျကျွန်တော်အဲ့လိုလိုလိုက်တော့ဘလို့မှအရသာမရှိဘူးမင်းကဘာမှဟုတ်တဲ့အသေးဖွဲကိစ္စတွေမှာညံကိုအသုံးပြုလို့ရတယ်လို့ငါပြောခဲ့တယ်မင်းကမွင်းငါစားတဲ့နေရာမှာတော့ညံကိုအသုံးမပြုခဲ့တဲ့အတွက်ကောင်းမွန်ပြီအရသာရှည်မွင်းကစားခွင့်မကြုံခဲ့ဘူးဒါကြောင့်အသေးဖွဲကိစ္စလေးတွေမှာညံကိုအသုံးပြုခြင်းဖြင့်မင်းရဲ့ညံရင်တွေ့ရတဖြည်းဖြည်းမြင့်တက်လာနိုင်မယ်နောက်ကြရင်မင်းတဖြည်းဖြည်းတိုးတက်လာနိုင်မယ်သူတို့နှစ်ယောက်တောင်ပေါ်တရွရွတက်ပြီးတော့တောင်ပေါ်မျိုးတစ်မျိုးလောက်စီးပြီးမြင်ရတယ်။တုံညာတောင်ပေါ်နေမျိုးကြီးတစ်မျိုးလောက်စီးပြီးမြင်ရတယ်။မျိုးလေကောင်ကနိုင်စင်းကိုမြင်လာ။အဲ့နိုင်စင်းကိုရအောင်သွားဖို့တော့လမ်းတက်လူတွေအများကြီးရှိတယ်။မင်းသေချာကြည့်စမ်း။တုံညာသေချာကြည့်ရဲ့ခါမှာနိုင်စင်းကိုရအောင်သွားနိုင်တဲ့လမ်းတွေကိုမြင်တွေ့ရတယ်။လူဘဝအောင်မြင်မှုဆိုတာနိုင်စင်းကြီးတစ်ခုလိုပဲ။နိုင်စင်းရိုရသွားနိုင်တဲ့လမ်းတွေအများကြီးပဲဒီလိုပဲဘဝမှာအောင်မြင်မှုတော့တလမ်းမဟုတ်တလမ်းအနေဖွင့်ပြီးတော့သွားတတ်ရတယ်ဒီလမ်းအနေမရောက်ရင်နောက်တလမ်းပြောင်းပြီးသွားရတယ်လမ်းတလမ်းမရောက်ရင်နောက်တလမ်းပေါ့ကွာအောင်မြင်မှုတစ်ခုရဖို့တော့နီးလမ်းတစ်ခုတည်းရှိရဲဆိုတာဖယ်တော့မှမဟုတ်နိုင်ဘူးလူတွေကအလုပ်တစ်ခုလုပ်လို့အောင်မြင်မှုမရဘူးဆိုရင်စိတ်ပျက်ပြီးတော့နောက်ကျောင်းပြန်လှည့်သွားတာများတယ်တကယ်တော့အောင်မြင်မှုတစ်ခုရဖို့တော့နောက်ထပ်လမ်းတွေအများကြီးရှိတယ်လမ်းတစ်ခုဟာဖေရောမှပြီးဆုံးမသွားဘူးနောက်ထပ်ထွက်ပေါ်လာမယ့်လမ်းတွေရှာတက်ဖို့လိုတယ်ဘဝဆိုတာအကြီးမားဆုံးရင်ဆိုင်တိုက်ပွဲကြီးပဲဘဝမှာအသက်ရှင်နေထိုင်တဲ့ရှာရမယ့်လမ်းတွေအများကြီးရှိရလမ်းတစ်လမ်းနဲ့ရှိရဆိုပြီးလက်လျှော့ပြန်မှုမဖြစ်နိုင်ဘူးဦးချင်းဒီပြောတာတိတ်ပြီးတော့တဘာဝကြတယ်စိတ်သက်သက်ကြဖို့လည်းအလွန်ကောင်းတယ်ဒါကြောင့်ကျုပ်ရင်ထဲမှာဆွဲထင်သွားမှတ်သားထားပါမယ်မင်းဒီနေ့ဆက်ပြီးတော့အရာရာစဉ်းစားဆင်ခြင်နဲ့အလေးချင်ရအောင်မွေးမြူတာမင်းဘဝမှာအရေးကြီးဆုံးမှရမှာကြီးပွားအောင်မြင်မှုအတွက်အဓိကအရေးပါဆုံးကတော့ဉာဏ်ပဲကမ္ဘာလောကကြီးတစ်ခုလုံးဉာဏ်ကြီးတဲ့သူတွေကဥဆောင်သွားကြတယ်ဒါဆိုရင်ကျုပ်ဘဝမှာဉာဏ်ကိုအမြဲအသုံးချမယ်ပေါ့ဟုတ်တယ်ကွာမင်းဘဝမှာဉာဏ်သာလင်အရေးပါဆုံးပဲဘာကိစ္စပဲလို့လို့ဉာဏ်နဲ့စဉ်းစားဆင်ခြင်နဲ့အလေးအကျင့်ကိုလို့ဉာဏ်မပိုင်ဘယ်တော့မှရှေ့ကိုမရောက်ဘူးဈေးကကူလီတွေတက်တက်လောပင်မဆင်းရဲစွာနဲ့ကုလီထမ်းကြတယ်သူတို့ဘဝစုံတဲ့အထိဒီလိုဆင်းရဲနှံပါတဲ့ဘဝနဲ့အချိန်တွေကုန်လွန်ခဲ့ကြတာသူတို့ကညံပါတဲ့အလုပ်ကိုမှမလုပ်တာခွန်အားပလောက်အသုံးချတဲ့အလုပ်ကိုအမြဲတမ်းလုပ်ကံနေတော့အောင်မြင်မှုမရခဲ့တာခွန်အားပလောက်အသုံးပြုပြီးထိုးရတဲ့လက်ဝိတ်ပေါ်တွေကညံပါဖို့လိုတယ်ညံမပါတဲ့လူကအောင်မြင်မှုမရနိုင်ဘူးမင်းမနှက်ပြန်တောင်ပေါ်မှာသွားပြီးတော့တနားတိတိရွတ်ရမယ်ဂါထာအစ်တပုတ်ပေးလိုက်မယ်အဲ့ဒါကတော့ဆွေးမြဲ့ရမယ်ဆိုတာပဲဦးချင်းတီရဲ့ကြီးပွားအောင်မြင်ခါထာတွေကလည်းတပုတ်ပြီးတပုတ်ပါလားဗျဒီတကဆွဲမြက်ရမယ်ဟုတ်လားဟဲ့ကောင်မင်းကကြီးပွားအောင်မြင်မှုအတွက်ပေးမဲ့ခါထာညံရှိရမယ်ဆိုတာနဲ့ဆွဲမြက်ရမယ်ဆိုတာနှစ်ပုတ်ပဲရှိတယ်ဒ
ဒီနှစ်ပုတ်ထဲကိုအသုံးပြုပြီးတော့မင်းကလောကိုင်မှာဘာမှမဆိုရအောင်ယူနိုင်တော့မှာညံရှိရမယ်ဆွေးမြေ့ရမယ်ဟုတ်လားဒီနှစ်ခုထဲကိုအသုံးပြုပြီးတော့ကျုပ်ဘဝမှာလူကျင်တော်ယူရမယ်တဲ့ဦးထိန်တည်ရဲ့ဆွေးမြေ့ရမယ်ဆိုတာလဲနားလည်အောင်ရှင်းပြပါဦးတချို့သောလူတွေကပညာဉာဏ်နဲ့ပြည့်စုံကြတယ်ကွာလောကမှာအတော်လဲလိမ့်လိမ့်မှာပန်းနေနေရှိကြတယ်လေဝဝလည်းရှိတယ်သူတို့ဉာဏ်ပညာနဲ့ပြည့်စုံမယ်အလုပ်တစ်ခုတော့ဆွေးဆွေးမြေ့မလုပ်ကြင်ကြဘူးဆွေးမြေ့ရမယ်ဆိုတာဘဝမှာတွေ့ကြုံရတဲ့အခက်အခဲတွေတော့ဆွေးဆွေးမြေ့မြေ့နဲ့စူးစူးနေနေရှိရမယ်ဆိုပါပဲတချို့သောဉာဏ်ရှိလူတွေကဖေလို့ကိုမှဆွေးဆွေးမြေ့မြေ့မလုပ်ဘူးဒါကြောင့်သူတို့ကအောင်မြင်မှုပန်းတော့မရောက်နိုင်ဘူးအလွယ်ဆုံးဥပမာနဲ့ပြရရင်ကျောင်းဆရာတွေပြောကစားရှိတယ်။ညံရှိရဲ့ကလေးကစာအုပ်မကျက်ဘူးတဲ့။သူကညံကောင်းတော့အခွင့်ကောင်းယူပြီးတော့စာအုပ်လုံးလောက်ပရိယာနဲ့ဆွဆွမြင်မြင်မကျက်ချင်ကြအောင်။ဒါကြောင့်သူရဲ့အမှတ်စဉ်တွေကနှိမ့်ပါနေတာ။တချို့တော့ကျောင်းသားတွေကသူရဲ့ညံရင်ညံတွေနှိမ့်ပါပဲမဲ့။ဆွေးလုံးလောက်ပရိယာအပြည့်နဲ့သူစစတင်ယူကြက်မှတ်လေးရှိတယ်။ဒါကြောင့်ဆုံးပွဲမှာအောင်မြင်မှုရကြတယ်။ညံရှိရဲ့လူတွေကတော့ညံအောင်အောက်ကိုပြီးတော့ဆွဆွမြင်မြင်မလုပ်တတ်တော့အရှုံးနဲ့ရင်ဆိုင်ရတတ်တယ်။လူဟာကိုကိုကိုယုံကြည်မှုလွန်ခဲ့လာရင်အလုပ်ကိုဆွဆွမြဲမလုပ်ချင်တော့ဒါကြောင့်အောင်မြင်မှုနဲ့ဝေးရတတ်တာအောင်မြင်မှုနဲ့ပတ်သက်ပြီးတော့ငါဒီလိုတော့ရေးပြခြင်းတယ်ညံအပေါင်းဆွမြဲခြင်းညီမျှခြင်းချမ်းသာကြွယ်ဝမှုအောင်မြင်မှုဒါဆိုရင်ကျုပ်သိပြီဦးချိန်တီဆိုလိုချင်တာချမ်းသာခြင်းညံအောင်တုံးပြီးတော့အလုပ်ထဲမှာကြွကြွစစလို့မယက်မနာယောဂန်လုပ်တဲ့မှာပြီးတော့အလုပ်ထဲမှာစူးနေဒါဆိုရင်ချမ်းသာကြွယ်ဝမယ်ပေါ့ဒါဟာပြည့်စုံကြွယ်ဝတဲ့ချမ်းသာခြင်းပဲကွာချမ်းသာခြင်းညံအောင်အသုံးချမယ်ဒါမဲ့လူလွယ်အသုံးချလို့မရအောင်အလုပ်ထဲမှာစိတ်ကိုနှစ်ပြီးတော့ဆွဆွမြဲမြဲလုပ်ရမယ်ဒါဆိုရင်တော့မင်းတို့လိုချင်တာရပြီးတော့ဘဝမှာအောင်မြင်မှုတွေနဲ့ကြုံတွေ့ရမယ်ဒါကြောင့်မနှက်ဖြန့်စပြီးတော့ဆွေးမြဲရမယ်ဆွေးခါထားအောင်တောင်ပေါ်မှာတွားပြီးတော့တနာရွတ်ဒီလိုရွတ်ရင်လည်းဆယ်ရက်ပြည့်နေမှာမင်းကတင်ပေးစရာမရှိတော့ဘူးလောကကြီးမှာမင်းအတွက်လည်းဘာမှမလိုတော့ဘူးမင်းဟာဘလူးအန်ဒီအမျိုးမဆိုရင်ဆောင်ဝန်းတဲ့လူသားဖြစ်သွားပြီဆွေးမြေ့ရမယ်ညံအသုံးချမယ်ဆိုစကားနှလုံးရင်ဝယ်ပိုက်ထားရင်တထေးတကြွကြီးဖြစ်ပြီလို့မှတ်လိုက်ပြီတော့ဒါဆိုရင်တော့လေဦးချိန်တို့တိတ်ကိုကျေးဇူးတင်ပါပဲကျုံမနှက်ဖြန့်ဆပြီးတော့တောင်ပေါ်တက်ပြီးရွှေစည်ဒီမှာဆွေးမြေ့ရမယ်ဆွေးမြေ့ရမယ်ဆိုပြီးတော့နေ့စဉ်တနာရီရွတ်မယ်ဒီလိုနဲ့ဆယ်ရက်ပြည့်တဲ့အခါမှာဦးချိန်တီကမင်းကချမ်းသာကြွယ်ဝခြင်းနဲ့ဆိုလို့ငါစီမလာတောင်းဆိုတယ်ငါကမင်းကိုလိုအပ်ချက်လေးနှစ်ချက်ကိုပဲတင်ကြားပေးခဲ့ဒါကတော့ညံရှိဖို့ရနေဆွဆွမြဲလို့ဖို့ရပဲမင်းမချမ်းသာကြွယ်ဝခြင်းနဲ့စိတ်ထဲမရှိရင်ဒီအကြောင်းအရာလေးနှစ်ခုပဲမလိုက်နာနိုင်ဘူးလားလိုက်နာနိုင်တာပေါ့ဦးချိန်ဒီရဲ့ဘာခက်လို့လဲဒါဆိုရင်ဒီနေ့ကစပြီးတော့အတေးကြလိုက်နာပြီးတော့မင်းကြီးဘွားချမ်းသာကိုကြိုးစားပြီးတော့တုံညာကိုသူ့ရဲ့အိမ်လေးမှာခေါ်ထားခြင်းမရှိရောပဲသူနေထိုင်ရာဖုန်းကြောင်းအနောက်ရှိတဲအိမ်လေးကိုပြန်လွှတ်လိုက်တယ်တုံညာကမကြမီမှာတထိပ်ဖြစ်တော့မယ်လို့ယုံကြည်နေတယ်ထိုချင်းအစပြီးတော့နေစဉ်ကြုံတွေ့ရတဲ့အဖြစ်ပြက်လေးတွေကိုညံကိုတုံးပြီးတော့ဖြေရှင်းတယ်။ထိုအခါသူ့ရဲ့ညံကိုအသုံးပြုတဲ့အချိန်မှာပို့ပြီးတော့တိုးတက်လာတယ်။တုံညအရင်ကလိုတောက်တို့များအလုပ်တွေကိုလှုပ်ကိုင်နေတော့မယ်။ဒီနေ့အိမ်တအိမ်ကိုကုညီပြင်ဆင်ရင်အိမ်ရှင်ကျိုးရဲ့ထမင်းကိုစားပြီးတစ်ပင်အောင်မှာသွားထိုင်လေ။အဲ့လိုထိုင်ရင်နေပူထဲမှာလုံနေတဲ့လက်သမားတွေကိုကြည့်ပြီးဒီလိုတွေကလက်ယုံအကိုလှေထိုးလွှာတိုင်းဆွဲလူတွေပဲ။ဒီလူရဲ့ဆရာတော့သူ့လောက်ပင်ပန်းနှံ့နေမှမရှိဘူး။နေရိတ်ထဲမှာအေးဆေးကြည့်နေရလို့တွေးမိတယ်။ထုံနေညနေဆောင်တဲ့အခါမှာရထားလုံးတစ်စီးဆိုင်ကပ်လာပြီးတော့ရှိုးကြကြလူတယောက်ဆင်းလာတယ်။ထိုလူကလက်သမားဆရာကိုသူ့ရဲ့လိုအပ်ချက်တွေကိုပြောပြီးလိုအပ်တဲ့ငွေကြေးကိုထုတ်ပေးတယ်။ကျုပ်ကိုဒီရင်ပြီးရင်ဘယ်ဟိုဆက်ပြောလို့ရမှာလဲ။ဒီတော့မင်းတို့မပူနဲ့အလုပ်ရဖို့တောင်းရင်ကျုပ်တောင်းဝေးထား။အလုပ်လုပ်ဖို့တောင်းရင်ခမရတို့တောင်းဝေး။အလုပ်ခွင်မှာမခုမကန့်နဲ့မငီးမညူနဲ့အင်ရှင်တွေနဲ့ဆက်ဆက်ရေးကောင်းကြိုးစားထိုးသူထွက်သွားတဲ့အခါမှာတုံညာအနီအနာရှိလက်သမားလူငယ်တရားကိုမေးမြန်းကြည့်လေဟာထိုးလူငယ်ကကျုပ်တို့ရဲ့ဆရာကန်ထရိုင်းပြဒီလိုကကျုပ်တို့ဆရာတို့ကအလုပ်တွေလိုက်ရှာပြီးလက်ခံပေးတယ်သူ့ဆရာအလုပ်ရမှကျုပ်တို့ဝမ်းဝါပြီးတော့ထမင်းနဲ့မာပြဒါကြောင့်သူကကျေးဇူးရှင်ကန်ထရိုင်းပေါ့ဗျာကန်ထရိုင်းဆိုတဲ့လူကညံအသုံးချပြီးတော့ခေါင်းမုတ်ပြအမျက်ထုပ်စားတော့နေတဲ့လူပဲညောအတော့မချပဲလယုံအကုတ်နဲ့လက်သမားတွေကတော့စင်းရနှွဲပါကြတယ်။တုံညာရောက်လျာနေရမှာအမှုမမမမထားတော့ပဲပအဝင်းချီကိုလေးလာတယ်။အဲ့လိုလေးလာတဲ့အခါနေရာတိုင်းမှာညောအတော့ချပြီးတော့ကြီးပွားချမ်းသာနေသူတွေကိုတွေ့လိုက်ရတယ်။သူပအဝင်းချီကိုတတိပြုမိတဲ့အခါမှာနေရာတိုင်းမှာသူတစ်ပါးထက်လင်းမြန်ဖြတ်လက်ဖို့လိုကြောင်းတတိပြုမိလာတယ်။တုံညာပအဝင်းချီနဲ့ပတ်သက်တဲ့အကြောင်းအရာတွေကို
သူရဲ့ဆရာဦးချိန်တီကိုပြန်လဲပြောပြတယ်ထို့အခါဦးချိန်တီကရှေးတော့ကပညာရှိတွေကလူလူတဘာဝလောကရဲ့မှာတင်ယူပါလို့အများနဲ့ဆုံးမစကားပြောတယ်တကယ်တော့တဘာဝလောကကြီးကတင်ယူလို့မဆုံးနိုင်နဲ့အကြီးကျယ်ဆုံးကြောင်ဝင်တစ်ကြောင်ပဲဟော်ရီမြို့လေးကကျဉ်းချင်းလေးပါကွာမင်းဒီမြို့လေးမှာကြည်ပြင်းခဲ့တယ်ဒါပေမဲ့မြို့လေးပေါ်မှာတင်ယူစရာတော့မင်းဘလောက်များတင်ယူပြီးပြီလဲဟုတ်တယ်ဒီမြို့နဲ့ပတ်သက်တဲ့လေးလာစရာတွေကျွန်တော်မှအများကြီးရှိရဲဆိုတာရှိမိတယ်တုံညမြို့ထဲမှာတွေ့မြင်သမျှအရင်ကလိုအမှုမဲ့အမှတ်မဲ့မထားတော့ပဲသတိပြုပြီးမှတ်သားလေးတနေ့မြို့တနေရာရှိအကျော်စားတစ်စားရောဝင်ပြီးတော့အကျော်စားလေးတယ်ထို့အကျော်စားကလမ်းတော့တနေရာမှာရှိပြီးကားလမ်းမနဲ့နေတယ်ဘူတိကျော်ပြေးပါပူတိကျော်ကိုပကံပြားနဲ့ထည့်ပြီးတော့ဆော့ဆော့အော်အော်လာချလိုက်ရယ်။တုံညစပွဲခွန်ပေါ်ကြည့်လိုက်တဲ့အခါမှာညစ်ပတ်နေတဲ့လက်တော့ပေါ်ကနဲ့ရှင်နွေးချံကိုတွေးလိုက်ရတယ်။စပွဲခွန်တစ်ခုလုံးမှလည်းတန့်စင်ခြင်းမရှိ။ရှင်နွေးချံပေးပါအောင်လို့တောင်းလိုက်တော့မိမကြီးကမစေးကြောတာကြောင့်တွေးရတယ်။ထိုအခါတုံညကရှင်တော့ပေါ်တောင်းတဲ့အခါမှာထင်းကုန်နေလို့ရှင်နွေးမတင်နိုင်မရှိတော့ဘူး။တုံညာမိမ့်မိုက်စီကရှင်နွေးချက်မတောက်တော့တော့ပဲအေးဆက်နေတဲ့ဘူတိကျောင်းအချင်းရဲနှစ်ပြီးရောစားရတယ်။အကျော်ဆိုင်ရဲ့အချင်းကလည်းအရသာလုံးဝမရှိ။အဲ့လိုအဖက်ဖက်ကညံ့ပြင်းတဲ့အကျော်ဆိုင်မျိုးတစ်ကြိမ်သုံးမဟုတ်မဝင်လို့တော့ပဲ။တုံညာဦးချိန်တီစီကလီလာတက်တဲ့နေကိုရရှိပြီးရင်တော့အမှုမမမနေတော့ပဲအရာရောမှတ်သားတယ်။သူရပိုင်းအတွင်းမှာမြို့ဆုံရှိအကျော်ဆိုင်တစ်ဆောင်ရောက်သွားလေ။လွန်ခဲ့တဲ့ရက်ကအကျော်ဆိုင်လုံးလူတွေ၆ကပ်မနေပဲကြိတ်ကြိတ်တိုးနေတယ်။အကျော်ဆိုင်ရောက်တဲ့အခါမှာအကျော်ဆိုင်ရှင်အမျိုးသမီးရဖော်ရည်စွာပြုံးပြပြီးတော့လာမောင်လေးထိုင်ဖာအကျော်စားမလဲ။တုံညဝင်ထားလိုက်တဲ့အခါမှာစပွဲတစ်ခုလုံးတန်ရှင်းတက်ရက်တယ်။စပွဲပေါ်မှာတိတ်သက်စွာခောက်ထားတဲ့လက်တော့ပေါ်ကတထည်ကိုမြင်ရတယ်။ရင်နွေးချောင်းဦးနဲ့ပကံလုံးတွေကိုလည်းပြောင်လဲနေအောင်တိုက်ချွတ်ထားတယ်။ပြီးတော့ရိုသေတဲ့အမူအရာနဲ့ဘူတိကျော်ချပေးတယ်။အချင်းကွက်ဆက်လက်ရွတ်တို့လည်းပါတယ်။ဘူတိကျော်ထဲတာပကံမှာလည်းတန်ရှင်းတက်ရက်ပြီးတော့အချင်းထဲတာခွက်မှာလည်းထိုနီတူပဲ။တုံညဘူတိကျော်အချင်းနဲ့နှစ်ပြီးတော့တကားကကြည့်တဲ့အခါမှာအချင်းမှာအလွန်အရသာထူပြီးတော့ဘူတိကျော်မှလည်းအပြစ်ပြောစရာမရှိအောင်ကောင်းမွန်တယ်။တုံညဘူတိကျော်စားနေစဉ်ဆန်ရှိမင်းကလေးတွေကရှင်နွေးအိုရဲမှာရှင်နွေးရှိမရှိလာကြည့်လျက်ဒါပြန်ဖော်ယူတဲ့အမူအရာနဲ့လိုအပ်တာရှင်ပြောပါအကိုလို့လည်းလောကဝတ်ပြုတယ်။တုံညထိုဘူတိကျော်စားကိုနောက်တကြထပ်ပြီးတော့စားခြင်းစိတ်တွေဖြစ်ပေါ်လာတယ်။လုံကရရကဝင်ရောက်ခဲ့တဲ့ဘူတိကျော်ဆောင်တော့ဘယ်အခါမှစားတော့ခြင်းမပြုတော့ဘူးလို့ဆုံးဖြတ်ထားတယ်။တုံညကသူ့ရဲ့ဆရာဦးချိန်တီတင်ပေးတဲ့အတိုင်းညံကိုအတုံးချပြီးတော့မြင်တွေ့သမျှလုပ်ငန်းတွေရဲ့အကျိုးအပြစ်တွေကိုလေ့လာမှတ်သားတယ်။ထို့အခါသူ့ရဲ့အသိဉာဏ်ထဲမှာစီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အကောင်အကျိုးအဆိုးအပြစ်တွေကိုမှတ်သားမိလာတယ်။ထို့အခါမြေသိလုပ်ငန်းမဆိုလက်တွေ့လောက်ကောင်နဲ့အသိတွေဝင်ရောက်လာတယ်။တနေ့ဦးချိန်တီနေထိုင်ရာတယုံမိသားစုအိမ်ကိုထွက်လာတယ်။ဦးချိန်တီဘာရီလုံးနေရလဲ။ဘာမှမဟုတ်ပါဘူးကွာ။ထမင်းကျက်တဲ့မိမကြီးနေမကောင်းတော့ငါအိမ်လေးမှာအနားပေးထားပြီးတော့သူအစားထမင်းဝင်ချက်ပြီးနေ။ဦးချိန်တီကထမင်းကျက်တယ်လို့လား။ဟိုးအရင်တော့ဟိုတယ်တစ်ခုမှာစပိုမှုအလုပ်လုပ်ခဲ့ပူတယ်ကွာ။ဘယ်လုပ်ငန်းမဆိုညာညာသူ့ကိုအသုံးချပြီးတော့တူတောက်လုပ်ရမယ့်အပိုင်းတွေအများကြီးရှိတယ်။လူတွေကချမ်းသာကျင်တယ်လို့ပြောတယ်။ဒီအကြောင်းလေးနှစ်ခုတော့မှဖြစ်အောင်မလုပ်ချင်ဘူး။ဘာပဲလုပ်လို့စဉ်းစားညံအောင်တော့မယ်။ဆွဆွဲမြဲလုပ်မယ်။ဒါဆိုရင်ချမ်းသာပဲကွာ။နေရာတိုင်းမှာစဉ်းစားညံတော့မယ်အလုပ်လုပ်ဖို့လိုတယ်။ကိုယ့်ရဲ့လုပ်ငန်းကိုဘယ်လိုတိုးတက်အောင်လုပ်မလဲ။အမြဲတမ်းစဉ်းစားနေရမယ်။အမြဲတမ်းလိုအပ်ချက်တွေကိုရှာဖွေနေရမယ်။ဒီလိုအမြဲတမ်းလုပ်နေရဆိုတာဆွဆွဲမြဲလုပ်ချင်မယ်။ဟုတ်တယ်ဦးချိန်တီ။အရင်တော့စွဲမြဲအောင်လုပ်ရမယ်ဆိုတာကျိုးသေးချာသဘောမပေါက်တော့လို့ပဲ။နောက်တော့ရိတ်စားမိလာတယ်။မင်းဟာချမ်းသာနေအစ်စ်မယ်တကယ်လို့တွေ့သွားပြီ။မင်းတနေ့ကြီးပွားချမ်းသာမှာတည်ကြတယ်။ဒါကြောင့်ဒီနေ့ကစပြီးတော့နာမည်တစ်ခုပေးမယ်။မင်းရဲ့လုပ်ငန်းတွေအောင်မြင်တဲ့အခါအဲ့နာမည်နဲ့ပဲအလုပ်လုပ်ပါ။ပေးပါဦးချိန်တီ။ကျိုးတယူတတိမှတ်သားပါမယ်။မင်းဘယ်လုပ်ငန်းလုပ်လို့စဉ်းစားညံအသုံးပြုပြီးတော့တိုးတက်အောင်လုပ်မယ်ကောင်းဆိုတော့မင်းကိုရွှေညံရှင်လို့နာမည်ပေးရမယ်။မင်းရဲ့အလုပ်တွေကိုဒီနေ့ကစပြီးတော့ရွှေညံရှင်ဆိုတဲ့နာမည်နဲ့လုပ်ပေးတော့ရွှေညံရှင်တိတ်ကောင်းတဲ့နာမည်လေးပဲ။ကျိုးတို့လုပ်တဲ့စီမံကိန်းနဲ့လည်းကွက်တိတိတ်ဟုတ်တယ်။ကဘာလောကကြီးကရွှေညံရှင်တို့ရဲ့ကဘာကြီးပါပဲ။တုံညထုံနေညောက်တဲ့အခါမှာသူ့ရဲ့ဘဝကိုအကျဉ်းချင်းစဉ်းစားဆင်ခြင်ပြီးရှေးဆက်ရမယ့်ခရီးတွက်နီလန်တစ်ခုကိုသွားတွေ့ရဲ့။ဒါကြောင့်နောက်တနေ့မနက်မှာဦးချိန်တီရှိရာကိုရှောက်သွားပြီ။ဦးချိန်တီကျိုးဘဝနဲ့ပတ်သက်လို့ဆုံးဖြတ်ချက်အစ်စ်ချမှတ်လိုက်ပြီ။ကျိုးဒီမျိုးမှာသူတပားရဲ့ခိုင်းပွက်ဘဝနဲ့အခြေကုံလို့ရတော့ဖယ်တော့မှတိုးတက်မှာမဟုတ်တော့
ဒါကြောင့်ပြောင်းလဲမှုတစ်ခုဖြစ်အောင်လို့ဒီမျိုးနေထွက်ခွာသွားတော့မယ်။မင်းတနေ့ကြီးပွားချမ်းသာခဲ့ရင်ကိုတယောက်တည်းကောင်းစားဖို့တော့ဖယ်တော့မှမလုပ်နဲ့။ဒါလူညံ့တွေရဲ့အလို့အများအတွက်လည်းစဉ်းစားပေး။ခပါပါမှာဆင်းရဲနှက်ပါပြီးတော့ဘေးဒုက္ခရောက်နေလို့အများကြီး။ငါတယောက်တည်းအတွက်ဆိုရင်တော့မင်းဟာအတ္တအလွန်ကြီးရဲ့လူဖြစ်မှာ။တချို့သောလူယုံမှတထေးတကြယ်တွေကကိုတယောက်တည်းကောင်းစားဖို့အတွက်စူးစမ်းပြီးလုပ်တတ်တာ။သူတို့ရဲ့စိစိမ်ဥစ္စာတွေဒါတဖြည်းဖြည်းတိုးပွားလာတယ်။သူတို့ကပျော်ရွှင်မှုအစစ်မှန်ကိုမရကြအောင်အောင်မြင်ခြင်းပျော်ရွှင်ခြင်းအစစ်မှန်ကရောက်ခြင်းတစ်ခုတည်းမဟုတ်ဘူးပေးဆက်ခြင်းလည်းပါဝင်တယ်အမြဲကိုရဖို့ပဲတွေးနေတော့အဲ့လိုဟာပျော်ရွှင်ခြင်းနဲ့ဆုံးတွေ့ဝင်ရမှာမဟုတ်ဘူးအလိုလိုဘကြီးခြင်းမကျေနပ်ခြင်းရောက်ရတင့်တယ်မှုမရှိခြင်းထောတာကြီးခြင်းစားရဝေဒနာအမျိုးမျိုးနဲ့ရင်ဆိုင်ကြုံတွေ့ရမှာပဲဦးချင်းဒီပြောရတယ်ကိုမြေဝင်မကြနာထားပါမယ်ကျုပ်တထေးဖြစ်တဲ့ခါမှာဦးချင်းဒီစီကိုပြန်လာခဲ့ပါမယ်မင်းတထေးဖြစ်တဲ့ခါမှာငါကပိုင်းမြေပေါ်မှာရှိမှရှိပါမလားကွာငါအတကကြီးပြီကွာဘာပဲဖြစ်ဖြစ်မြမလူငယ်လေးတယောက်ကြီးပွားချမ်းသာသွားတာကိုတရုတ်အဖိုးတယောက်ကမူတီတာစိတ်အပြည့်နဲ့ကြီးကျင်မြင့်ကျင်ပါသေးရဲ့ကွာလို့ပြောလိုက်လေတော့တယ်။တုံညာနောက်တနေ့မှာမြို့ဝထွက်ခွာဖို့လိုအပ်တာကိုစူးစမ်းလေတယ်။ခရီးထွက်ဖို့ပြင်ဆင်ပြီးအခါမှာသူ့ရဲ့ကျေးဇူးရှင်အိမ်ကိုလိုက်လံနှုတ်ဆက်တယ်။တုံညာကိုခင်မင်သူတွေကကြီးပွားချမ်းသာဖို့စုမုံကောင်းတွေတောင်းပေးကြတယ်။တုံညမျိုးသူမျိုးသားတွေနှုတ်ဆက်ပြီးရင်တော့ဦးချင်းဒီစီကိုတွားပြီးထွက်ခွာတော့မယ်ဖြစ်ကြောင်းပြောလေတယ်။မင်းတို့အရေးကြီးရတကူမလာအောင်မယ်။မင်းမျိုးချမ်းသာမှာပြန်လာမယ်လို့ဆုံးဖြတ်လိုက်ရင်ချမ်းသာတဲ့အခါမှာပဲပြန်လာ။ဟိုမရောက်တည်မြောက်ပေါ်ရနေတော့အကျင့်တဲ့အခါကလာမလဲနဲ့။ဒီလိုပြောတာအကြောင်းရှိရဲကွ။လူဟာတစုံတစ်ခုဆုံးဖြတ်ပြီးရင်ဆုံးဖြတ်ချက်ခိုင်မာပြတ်သားဖို့လိုတယ်။အလုံးအောင်မြင်ဖို့အရေးကြီးတာဆုံးဖြတ်ချက်ခိုင်မာဖို့ပဲ။မင်းဟိုမရောက်တည်မြောက်ပေါ်ရနေပြန်လာတဲ့အခါမင်းကခိုင်မာပြတ်တာတဲ့စိတ်ဓာတ်အားရညော့နေပါမယ်။ဒါဆိုရင်ကြီးပွားချမ်းသာဖို့အတွက်ပိုးပြီးတော့အချိန်ယူပါမယ်။ဦးချင်းဒီရဲ့စကားကိုကျုပ်သဘောပေါက်ပါတယ်။ကျုပ်ဒီနေ့ဆက်ပြီးတော့မြို့ဝထွက်ပြီးကြီးပွားအောင်လုပ်မယ်။ကျုပ်မချမ်းသာတဲ့ရင်မြို့ပြန်မလာဘူး။ရွှေညံရှင်းစွန်နေမယ်နဲ့လုပ်ငန်းကြွေတစ်ခုပြီးတစ်ခုအောင်မြင်အောင်လုပ်မယ်။ရည်ရွယ်ချက်အောင်မြင်လာရင်မြို့ပြန်လာခဲ့မယ်လို့ပြောလေရ။ဦးချင်းဒီကမင်းပြန်လာမယ့်အချိန်ရောငါစောင့်နေနိုင်။သိကောင်းပါပဲလို့တီတိုပြောလေဒီနေ့မနက်မှာတင်ဆက်ပေးသွားတဲ့ရွှေညံရှင်းဆွစ်ဇာလန်လေးရဲ့ပထမပိုင်းကိုနားဆင်ပြကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်